ပါစေလူပြည်တောင်ညီတူမြတာစေကောင်းဆုံးနဲ့တန်အကြောင်းကျိုးပိုင်းခြားလို့လေမြင့်မြတ်သောစိတ်ထားရှိပါလေလူရန်ပြီးကံခြင်းနဲ့သီလတွေဆောင်ထိန်နိုင်ကြစေပရိယတာစိတ်ကလေးမွေးလို့တေကူထူမကုသိုလ်ယူကြလူဘဝခဏမှလေးထားရတဲ့လူဘဝခဏမှလေး